ခုရဲ့ပိုင်းအတွင်းဘူတီတောင်နဲ့မောင်တော်ဒေတာမှာအာရခတက်တော်အီအီကအကြီးအကျယ်ထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်လာနေပါသေး။ဘူတီတောင်အခြေဆိုင်စစ်ပြူဟာကုကေးမှုဌာနရှုပ်စကခ15အပါအဝင်ခမရ964 965နဲ့991တဲရင်တွေကိုအာရခတက်တော်အီအီကမေလ3ရက်နေ့ည9နာရီအချိန်မှာအပီးသက်သိမ်းပိုက်လိုက်ပြီလို့အာရခတက်တော်နဲ့နီးစပ်တဲ့ဒေသခံတယောက်ကပြောပါရီဧပြီလ30ရက်နေ့ကလေးကအာရခတက်တော်ရဲ့ထိုးစစ်ကိုမခံနိုင်တော့လို့ဘူတီတောင်အခြေဆိုင်ခြေမြန်တရင်965နဲ့951တို့ဟာအကြဆုံးများစွာနဲ့စက္ကခ15တမဌာနချုပ်ကိုနောက်ဆုတ်သွားခဲ့တယ်လို့ဆိုပါရီကျွန်တော်မြေပြင်တရင်တွေကတော့ဘူတီတောင်ကြာသွားတယ်စက္ကခကြီးအကုန်လုံးသိနေနောက်ပြီးတော့တရားရှိတွေဖန်စီရမယ်ဆိုတဲ့နေရာကြားပါတယ်အဲလိုပဲမောင်းတော်လဲကြီးကမြင်ဌာနချုပ်အသိခံရတယ်အဲနောက်ပြီးတော့ဟိုမောင်းတော်လဲကြားလူချက်ခင်ပေါ့နော်ကြားခါနေပြီဒီလိုအားလဲကြားတော့ပြီဆိုတဲ့တရင်ရတယ်ဒါတော့ဘာဖြစ်ဒီဒီဒီအချိန်နေရတော့အေဘက်ကတော့အတားကြီးနဲ့အနိုင်ရထားတဲ့သဘောရှိတယ်အဲမကြားခင်လဲအပြီးကအဲ့ဒီမျိုးမျိုးကယူရီရဲ့ချိန်ချုပ်မှုအောက်ကိုဟိုရောက်သွားမယ်ဆိုတာအကျဉ်းတို့ပြောလို့ရပြီပေါ့ညအဲ့ဒီမျိုးဟိုရေဘကချင်းချုံနိုင်လိမ့်ပြီဆိုရင်တော့ဟောနောက်ဆုံးဒုတိယပြည့်မှာကတော့စစ်တေချင်းဟိုများပါတယ်အဲစစ်တေကလည်းပဲငိုရရတဲ့သူတို့ပိတ်ဆို့ဖြတ်တောက်ထားတာတွေရှိရတယ်ဆိုတော့ဒါစစ်တေဘက်ကိုသူတို့ဟိုပို့ပြီးတော့နော်အာရုံစိုက်ပြီးတော့ဟိုမြူရင်းတိုက်ပွဲအဲအဲ့လိုလုလာနိုင်တာပေါ့ဆိုတော့တစ်ဖက်မှာအဲ့လိုခုရောက်မောင်းတော့ချင်းချုံခွင့်ရတော့တဲ့အတွက်အဲဒီပင်လမ်းတွေဆိုလည်းအဲဒီလိုချင်းချုပ်လို့ရတယ်ရတဲ့သဘောရှိရပြီးတော့အဲအဲ့မှာကွန်ပျူတာလမ်းကြောင်းတွေလည်းပွင့်လာနိုင်တာပေါ့ဟောဒီပင်အဲအဲ့မှာရှိရဟိုစီးနိုင်ငံကြီးပေါ့အဲအဲ့လိုအရှင်တွေကောင်းတယ်လည်းပေါ်ပေါက်လာနိုင်တယ်အဲတပည့်နိုင်ငံနဲ့မလွဲမသွေအဲပြောရမယ့်အကိစ္စတွေရှိရပေါ့နော်အဲ့ဒီကိစ္စတွေအတွက်လည်းအဲဒီ UAE နဲ့အဲဒါတပည့်နိုင်ငံရှင်းကပ်ပြီးတော့အစရာပြောလာနိုင်တယ်ပေါ့။တနည်းအားဖြင့်ပြောရင်တော့တန်ကြီးနဲ့မန်ကြီးနဲ့အဲရှိကိုရောက်လာနိုင်တယ်ပေါ့။အဲအဲ့လိုရှိနေရှိပါလေ။အဲဒီရောစစ်တီကိုပဲသူတို့ဟိုဘယ်လိုတိုက်မလဲ၊ဘယ်ချင်းတိုက်မလဲ၊ဘယ်လိုဆုံးဖြတ်ချက်နဲ့တိုက်မလဲဆိုတာကျွန်တော်တို့စိတ်ဝင်စားစရာဖြစ်ပါလေ။သူတို့ကလည်းစစ်တီကလည်းအယောက်သားတွေဖြတ်ခေါ်ပြီးကျိုးပြီးတော့ပြောထားတဲ့အတွင်းနဲ့အဲအဲဟာတိုက်ဖို့အရှင်တင်းစစ်တီဘက်ကိုပြောင်းဦးလဲသွားလိမ့်မယ်လို့ယူဆပါတယ်ညာဟုတ်ကဲ့။အဲဒီလိုပဲမေလ3ရက်နေ့မနက်ပိုင်းမှာမောင်တော်မြို့မြောက်ဖက်ရှစ်မိုင်အကွာမှာရှိတဲ့ကြည်ကန်းပြည်နေချားဆောင်စခန်းဌာနချုပ်ကနေစစ်ကောင်စီနေချားဆောင်အရာရှိတွေနဲ့တပ်သားတွေကစခန်းကိုစွန့်ခွာပြီးကစင့်ကလေးရထွက်ပြေးသွားကြတယ်လို့လည်းသိရပါတယ်ကြည်ကန်းပြည်နဲ့လာဖို့ခေါကို AFK ကဝိုက်ထားတာကြားပြီးဒရုန်းတွေနဲ့နေတိုက်တိုက်ခိုက်နေတာပါဒီနေ့မနက်မှာကြည်ကန်းပြည်တက်စကန်ကအရာရှိတွေနဲ့တပ်ဖွဲ့ဝင်တွေကစင့်ကလေးရထွက်ပြေးခဲ့ကြရပါတယ်ထွက်ပြေးလာတဲ့အရာရှိတွေနဲ့လက်ဖို့ကောက်စခန်ကအရာရှိတွေနောက်ပြီးတော့အရေးကြီးတဲ့စာရွက်စာတမ်းတွေကိုဒီနေ့နေ့လယ်7:00နာရီခွဲမှာရဟိုင်းနဲ့တစ်ကြိမ်ညနေ4:00ကျော်လောက်မှာတစ်ကြိမ်ပေးယူတော့ကြပါတယ်။ဒါကတော့ဒေသခံတယောက်ပြောတော့တာပါ။ကြီးကန်းပြည်ဌာနချုပ်ကစစ်တဲ့အရာရှိကြီးတွေဟာအနီးအနားနာခခတစီလက်ဖို့ကောက်စခန်ကိုဆုတ်ခွာသွားခဲ့ကြပြီးစီရေးအခြေအနေမလာတဲ့အတွက်သူတို့နဲ့အတူအရေးကြီးတဲ့စာရွက်စာတမ်းတွေကိုပါယူဆောင်ပြီးရဟိုင်းနဲ့ထွက်ခေါ်သွားကြပါရစေ။မောင်တော်မျိုးကိုအာရခတက်တော်အီအီကသိမ့်ပိုက်လိုက်ပြီလို့သတင်းတွေထွက်ပေါ်လာပေမဲ့အခုချိန်ထိမောင်တော်မျိုးအခြေအနေဟာပုံမှန်အတိုင်းရှိနေပြီးမောင်တော်မျိုးအဝင်မြို့သူကြီးရက်ွက်မှာရှိတဲ့နခခငားမှာတော့စစ်ကောင်စီဘက်ကအင်အားအကြီးအကျယ်ဖြစ်တင်းထားတယ်လို့လည်းသိရပါရစေ။